Bidenရဲ့ live ကိုကျွန်တော်လွှင့်လိုက်သေးတယ်ကြည့်ကြလား What the hell is it ဒီမှာလဲတကဘာလုံးမှာလေဟုတ်ပါပြီညီမလေးနောက်တစ်ခါဆက်ပြောကြပါဘောเนาะညီမလေးအင်ဒရာရေအလုပ်ဆင်းရတယ်ဆိုရင်အလုပ်ကလေးကိုတေချာလုပ်လိုက်ပါအောင်ဒီအချိန်မှာအလုပ်ရှိနေတဲ့လူတွေကတကယ်ကို blessing ပါပဲဒါကြောင့်မလို့အလုပ်တွေဦးစားပေးပြီးတော့လုပ်ပါမင်္ဂလာပါမမေသူကျွန်တော်မနေ့တုန်းကဂျိုးဘိုင်ဒန်ရဲ့ live ကိုကျွန်တော် share လိုက်သေးတယ်အခုဘယ်လိုဖြစ်နေလဲဆိုတော့အခုကမ္ဘာရဲ့နိုင်ငံရေးဇာတ်ခုံမှာအခုဘာအကြောင်းကရေပန်းစားနေလဲဆိုတော့အာဖဂန်နစ္စတန်အကြောင်းကရေပန်းစားနေရယ်ဘာကြောင့်လဲဆိုတော့ American တပ်တွေရုပ်သိမ်းတာမှာဘာမှမကြသေးဘူးဒီအာဖဂန်မှာတာလီဘန်တွေကတမျိုးပြီးတမျိုးတက်သိမ်းရင်းရနေပြီးတော့တမျိုးပြီးတမျိုးတက်သိမ်းတာကိုတကယ်မြို့တော်ကဘူးလ်မြို့ကြီးကိုတချမ်းမစစ်မတိုက်ပဲနဲ့သိမ်းသွားတယ်မြန်မာပြည်မှာမန္တလေးနေပြည်တော်ကြီးကိုတီဘောမင်းခက်ကသိမ်းခံလိုက်ရတယ်လို့ပဲတော်တော်ကြီးအော်စရာကောင်းတယ်သိလားအဲ့တော့ဒီမှာလူတွေကအများကြီးဝေဖန်နေကြတာဗောလူတွေကဘာပြောနေလဲဆိုတော့အမေရိကကဗောနော်ဗီယက်နမ်စစ်ပွဲလိုမျိုးရှုံးပြန်ပြီဗောကျေးဇူးပါညီမလေးချောချောအမေရိကန်ကဗောနော်ဗီယက်နမ်လိုမျိုးဗောတမိုင်းမှာအရှက်တစ်ခါကွဲပြီဗောထပ်ရှုံးပြီဗောထပ်ရှုံးပြီအဲ့လိုမျိုးပြောနေရရှိရတချို့ကျတော့လေအဲ့လောက်ကြီးအနည်း20လုံးကြီးလှုပ်လာပြီးတော့မှဒီအချိန်ကြီးမှအဲ့လိုလွတ်ချလိုက်ရတာရှုံးနေဘာညာဆိုတော့ဝေဖန်မှုတွေတအားတွေမြင့်တက်နေအဲ့နဲ့ပတ်သက်ပြီးတော့ဂျိုးဘိုင်ဒန်ကကျွန်တော်ဒီနေ့စကားပြောမယ်ဆိုပြီးသူနေ့လေတော့စကားပြောတာသူနေ့လေတော့စကားပြောတာလေသူအဲ့ဒီမှာပြောတဲ့အချိန်မှာသူကဒီတက်မတော်တွေသူ့ရဲ့ American တက်တွေကိုသူပြန်သိမ်းတာပေါ့နော်ပြန်သိမ်းမယ် September မှာအကုန်သိမ်းမယ်လို့သူကပြောထားပြီးသားပြောပြီးတော့သိမ်းနေတန်လန်နဲ့အခုဘာမှတော့မရှိဘူးအခုတခါတည်းတာလီဘန်တွေကမြို့ဝင်သိမ်းသွားပြီးအဲ့ဒီအချိန်မှာ American စစ်တပ်ကမရှိတော့ဘူးပေါ့နော်မရှိတော့ဘူးဒါပေမဲ့စစ်တပ်တွေကိုအခုစစ်သားပေါင်း6000သူကပြန်ပို့ရတယ်ပြန်ပို့ပြီးတော့မှသူတို့တွေကဘာလုပ်ထားလဲဆိုတော့လေစိတ်မှာတက်ဆွဲထားတယ်လေစိတ်မှာတက်ဆွဲထားပြီးမှလေစိတ်ကနေပြီးတော့သူတို့ American တန်ယုံပိတ်လိုက်တာရဲ့တန်ယုံက American နိုင်ငံသားဝန်ထမ်းတွေရဲ့နောက်ပြီးတော့ Afghanistan မှာကုမ္ပဏီတွေဘာတွေဖွင့်ပြီးအလုပ်လုပ်နေတဲ့ American နိုင်ငံသားတွေရဲ့နောက်ပြီးတော့American ကုမ္ပဏီတွေမှာ American တန်ယုံတွေမှာအလုပ်လုပ်ခဲ့တဲ့ ဟုတ်ကဲ့ပါချောရေအလုပ်သွားမဲ့လူတွေတက်တာ have a good day ပါအလုပ်မှာကောင်းကောင်းလေးပျော်ရွှင်ဖွယ်ရာနေ့လေးဖြစ်ပါစေပြန်လာမှပဲပြန်နားထောင်ကြနော်ဒီနေ့ကတော့မြန်မာပြည်အကြောင်းထက်ကျွန်တော်တို့ဒီဖြစ်နေတဲ့ဖြစ်စဉ်အကြောင်းလေးတစ်ချက်ပြောချင်တာပါ Hi Aunty သူစားလွင် Aunty Yasmin ရေတတိရတယ်ဆိုတော့ तू ကအဲ့ဒါပေါ့နော်လူတွေကအဲ့လိုအရန်ပြောနေတော့အခုဒီစစ်သားတွေကိုသူတို့ဘာလို့ပို့လိုက်တာလဲဆိုတော့အဲ့ဒီမှာအခုတက်ထဲလေစိမ့်မှာသူတို့တက်ဆွဲထားပြီးတော့ဒီလူတွေကိုကယ်ထုတ်လာဖို့ပေါ့နော်ဒီလူတွေကိုကယ်ထုတ်လာဖို့နောက်ပြီးတော့ဒီအာဖဂန်နေသူတို့တွေနဲ့ပတ်သက်ကြအောင်အလုပ်ထားဖို့တဲ့အာဖဂန်နစ္စတန်နေအာဖဂန်လူမျိုးတွေအများကြီးကိုလည်းခေါ်ထုတ်နေတာပေါ့လေအခုတော့လူ2000နဲ့သူ့ရဲ့အမျိုးအဆွေတွေနဲ့ကိုသူတို့ဗီဇာတွေလည်းချပေးပြီးပေါ့ကွာအဲ့တော့ तू ကဘာဖြစ်တာလဲဆိုတော့ဘိုင်ဒန်ကအရန်ကိုအဲ့လိုမျိုး criticize အလုပ်ခံနေဝေဖန်ခံနေရတယ်ဝေဖန်ခံနေမဲ့ तू ဒီကိစ္စကို तू စကားပြောမယ်ဆိုပြီးတော့ဒီနေ့ live တက်လာတယ်ပေါ့နော် live တက်တယ်ဆိုတာ तू သတင်းသမားတွေနဲ့ तू ကတောက်လျှောက်စကားပြောပြီး Facebook မှာလည်း live လွှင့်ပေးတဲ့သဘောပေါ့နော်ဒါပေမဲ့မေးခွန်းနေမေးမဲ့လုပ်တဲ့အချိန်မှာ तू ဘာမေးခွန်းမှလက်မခံဘူးမဖြေဘဲနဲ့သွားလိုက်တယ်ဆိုတော့တော်တော်ကြီးဝမ်းနေဖို့ကောင်းတယ် तू ကဘာပြောရလဲဆိုတော့ကျွန်တော်ကတဲ့ဒီအကြောင်းကိုပေါ့ပြောရမှာပေါ့လေဒီနေ့ဒီအာဖဂန်နစ္စတန်မှာဖြစ်နေတဲ့အကြောင်းဒီတပတ်အတွင်းကိုဒီရက်သက်တပတ်လောက်အတွင်းမှာဝုန်းနဲ့ပြိုကျပျက်စီးသွားတဲ့အာဖဂန်နစ္စတန်ကြီးကိုမြင်ရလဲသူတော်တော်စိတ်ထိခိုက်ပါရဲ့ပေါ့နော်သူတော်တော်ကြီးစိတ်ထိခိုက်တယ်ဒါပေမဲ့လည်းသူ့ရဲ့
သူ့ရဲ့ဆုံးဖြတ်ချက်တွေတော့သူကလုံးဝနောင်တမရပါဘူးတဲ့သူဆုံးဖြတ်လိုက်တာကဒီစစ်ပွဲရက်တော့မယ်လို့သူဆုံးဖြတ်လိုက်တာလေစစ်ပွဲရက်တော့မယ်ငါရဲ့ American စစ်သားတွေကိုပြန်ခေါ်မယ်ဆိုပြီးတော့ဆုံးဖြတ်ပြီးတော့ပြန်ခေါ်လိုက်တာဆိုတော့သူကဘာပြောလဲဆိုပြက်ပြက်သားသားပဲငါကားတဲ့ဒီအခုဒီအာဖဂန်နစ္စတန်မှာဖြစ်တာတွေကိုတအားတော့စိတ်မကောင်းဒါပေမဲ့တဲ့စိတ်မကောင်းပေမဲ့တဲ့ငါကားတဲ့ဟိုကိုရဲ့ဆုံးဖြတ်ချက်တွေကတော့တဲ့ကိုကပေါ့နော်နောင်တမရဘူးတဲ့ဒါပေမဲ့အခုဖြစ်နေတဲ့ဟာတွေကိုတဲ့ငါရဲ့ National Security Team ပေါ့နော်ဒီ American နိုင်ငံရဲ့လုံခြုံရေးအတွက်လုံခြုံရေးဟိုလောက်ရမယ့်အဖွဲ့အစည်းတွေရပေါ့တောက်လျှောက်အနီးက monitor လုပ်နေရပေါ့ဒါတွေကိုငါတေးသေးချာချာစောင့်ကြည့်နေရဲတဲ့ပြီးရင်ဘယ်လိုတုံ့ပြန်ရမလဲဘယ်လိုတုံ့ပြန်ရမလဲဆိုတာကတော့သူတို့ရဲ့ပြည်တွင်းစစ်ထဲကိုတော့ဝင်မပါတော့ဘူးလို့သူကပြောထားပြီးသားကွာဒါပေမဲ့အဲ့ဒီဟာကြီးကအမေရိကကိုဘယ်လို effect ထပ်ဖြစ်လာမလဲပေါ့သူပြောချင်တာအဲ့ဒါသူကဘာပြောလဲဆိုတော့ငါပြောပြမယ်အဲ့ဒီနိုင်ငံကိုတဲ့ငါကပေါ့လေလူတွေစိတ်မကောင်းဖြစ်ကြတဲ့အထဲမှာလူတွေစိတ်မကောင်းစရာပဲအာဖဂန်တွေကိုကြည့်ပြီးတော့ဝမ်းနေတဲ့အထဲမှာဘသူတွေကပိုဝမ်းနေလဲသိလားတဲ့ငါတို့တွေကပိုဝမ်းနေတယ်တဲ့အဲ့ဒီမှာအလုံးလုံးထားခဲ့တဲ့အဲ့ဒီမှာတာဝန်ထမ်းဆောင်ခဲ့တဲ့စစ်သားတွေအဲ့ဒီမှာတာဝန်ယူခဲ့တဲ့ American နိုင်ငံရဲ့ဒီဝန်ထမ်းတွေပါတွေပေါ့နော်ကိုကတိဆောက်ထားပေးပြီးမှဒီမိုကရေစီကိုနှစ်ပေါင်း20ခံစားစေခဲ့တဲ့နိုင်ငံကြီးကိုထွက်တာတပတ်10ရက်ပဲရှိသေးတယ်အားလုံးကြီးအလုံးစုံပြိုကျပျက်စီးသွားတာဆိုတော့တိဆောက်ထားတဲ့လူတွေကပိုဝမ်းနေဖို့ကောင်းတယ်လीနော်ငါတို့ကတဲ့ပို့ပြီးတော့ဝမ်းနေတယ်ပေါ့ဒီအခြေအနေကိုဘယ်လိုရောက်လာတာလဲတဲ့ငါဒီနေ့ပြောမယ့်စကားတဲ့ဒီအခြေအနေကိုဘယ်လိုရောက်လာတာလဲနောက်ပြီးတော့ငါတို့ American နိုင်ငံကပေါ့အာဖဂန်နစ္စတန်အရေးနဲ့ပတ်သက်ရင်ဘလောက်ထိစိတ်ဝင်စားလဲငါတို့စိတ်ဝင်စားတဲ့အချက်တွေကဘာလဲဆိုတာဦးရငါဒီနေ့ပြောပြမယ်ပေါ့Yeah, yes, Gautam Kumar. Very, very true. I'm just going to talk about it now. So, အဲ့တော့ငါတို့ဒီကိုဘလို့ဒီအခြေအနေကိုဘလို့ရောက်လာလဲပေါ့ငါတို့ရဲ့ interest က Afghanistan အတွက် American ရဲ့ပတ်သက်မှု American ဘလောက်ထိစိတ်ဝင်စားပြီးပါဝင်ပတ်သက်နေဦးမှာလဲဆိုတော့ငါဒီနေ့ရှင်းအောင်ပြောပြမယ်တဲ့ငါဆိုတဲ့ကောင်ကိုယ်တိုင်ကတဲ့လွန်ခဲ့တဲ့ဒီအနည်း20အတွင်းမှာပေါ့ဒီလွန်ခဲ့တဲ့2001တုန်းကလေ2001တုန်းကဒီ 9/11 ကိုသိရမလားဒီ Twin Tower ကြီးတိုက်ဖြိုချခံရတော့ကသူတို့အာဖဂန်နစ္စတန်ကိုသူတို့ချက်ချင်းရောက်ချပြီးသူတို့ကဘာလုပ်ဖို့သွားရလဲဆိုတော့ဒါနဲ့ပတ်သက်တဲ့ဘင်လာဒင်နဲ့အုပ်စုကိုရအောင်ရှာပြီးဖမ်းဖို့နောက်တစ်ခုကကျတော့ Al Qaeda တွေအဲ့တော့ Al Qaeda တွေကအာဖဂန်ကိုခြေကုပ်ယူပြီးတော့မှနောက်ထပ်အကြမ်းဖက်တိုက်ခိုက်မှုတွေထပ်ပြီးတော့လှုပ်လာနိုင်တာမျိုးရှိမယ်ဆိုရင်အမေရိကကိုထပ်ပြီးတော့အာဖဂန်မှာအခြေစိုက်ပြီးအမေရိကကိုထပ်ရံမရှာနိုင်အောင်လို့သူတို့ကအာဖဂန်ကိုချက်ချင်းချီတက်ခဲ့ကြတာချက်ချင်းသွားပြီးတော့ခြေကုပ်ယူခဲ့ကြတယ်ယူပြီးတော့ငါတို့ရဲ့ရည်ရွယ်ချက်ကအဲ့ဒါပဲငါတို့ရဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ 9/11 တရားခံတွေကိုရအောင်ခေါ်ပြီးဖမ်းပြီးအပြစ်ပေးမှာရဲ့နောက်တစ်ခုကဘာလဲဆို Al Qaeda တွေငါတို့အမေရိကကိုမျက်လုံးနဲ့စောင်းပြီးထပ်မကြည့်ဖို့ရဲ့အဲ့ဒါငါတို့ရဲ့ရည်ရွယ်ချက်နှစ်ခုအဲ့ဒီရည်ရွယ်ချက်နှစ်ခုအားတဲ့ငါတို့အောင်မြင်သွားပြီတဲ့ငါတို့အာဖဂန်နစ္စတန်ကိုစပြီးပတ်သက်ခဲ့တဲ့ငါတို့ရဲ့မူလရည်ရွယ်ချက်ကအောင်မြင်ထားပြီးသားတဲ့ငါတို့ကဘင်လာဒင်ကိုလည်းငါတို့ကတုတ်တင်ရှင်းလင်းပြီးသွားပြီ။ Al Qaeda ကိုလည်းအာဖဂန်ကိုတီးပြီးမှတိုးထောင်လာမယ် Al Qaeda ကိုလည်းချိုးနှိမ်လိုက်နိုင်တယ်ပေါ့နော်။အဲ့အချိန်ကနေပြီးတခါတည်းချိုးနှိမ်ထားပြီးအမေရိကဘက်ကိုခေါင်းမထောင်လာအောင်လို့ဆိုတော့ငါတို့ရဲ့ရည်မှန်းချက်ငါတို့ရဲ့ဒီဂိုးလာအောင်တယ်ပေါ့ငါတို့လှုပ်ထားတဲ့ဂိုးလာအောင်ထားပြီးပြီတဲ့။လွန်ခဲ့တဲ့10နှစ်ကလေးအောင်ထားပြီးပြီပေါ့နော်။ဆိုတော့ငါတို့ရဲ့ mission ငါတို့ရဲ့ goalအာဖဂန်ကိုသွားဖို့ကဘာလဲဆိုတော့အာဖဂန်နိုင်ငံကြီးတည်ဆောက်ပေးဖို့မဟုတ်ဘူးတဲ့ဒါတော့မှငါတို့ကပေါ့နော်နောက်ထပ်10နှစ်လုံးကြီးသူတို့ကိုဘာလုပ်ပေးလဲဆိုတော့သူတို့ကိုကောင်းကောင်းဆောင်ရှောက်ပေးခဲ့တယ်သူတို့နိုင်ငံဒီမိုကရေစီဖော်ဆောင်ရေးမှာလည်းအများကြီးသူတို့လုပ်ပေးခဲ့ပြီပေါ့နော်အဲ့တော့အခုလူတွေကသူ့ကိုအမေရိကကြီးကရှုံးသွားပြီအမေရိကဗီယက်နမ်စစ်ပွဲလိုပဲနောက်တစ်ခုထပ်ရှုံးပြီသူကအဲ့လိုမျိုးပြောနေတာလေအဲ့လိုမျိုးပြောနေတဲ့ဟာမို့လို့သူကဆိုတော့အခု
ngaro yiwe che ngaro ya pandaya Afghan toa kere pandaya ngaro aungthabi da de ngaro ye adika saiwensa mu ga ba le so ro de American homeland ji ko yauk la naing de terrorist attack de ko prevent လုပ်ဖို့ကာကွယ်ဖို့ပဲအမေရိကန်နိုင်ငံကြီးကိုဥတီလာနိုင်တဲ့အကြမ်းဖက်တိုက်ခိုက်မှုတွေကိုကာကွယ်ဖို့အဲ့ဒါတွေကိုကာကွယ်ဖို့ငါတို့ကရည်ရွယ်တာအဲ့ဒီဥစ္စာကိုလည်းငါတို့ကအောင်ထားပြီးပြီပေါ့နော်အဲ့တော့တခုပြောပြမယ်တဲ့အခုလဲတဲ့စောင့်ကြည့်နေတော့မယ်ပေါ့နော်အခုလဲငါတို့ကဘာလုပ်နေလဲဆိုစောင့်ကြည့်နေတဲ့တကဘာလုံးမှာငါတို့အမေရိကကတကဘာလုံးမှာအကြမ်းဖက်မှုနဲ့ဆိုင်တဲ့ဟာတွေရဲ့ဒီမိုကရေစီဖော်ဆောင်ရေးရဲ့မှာငါတို့အများကြီးအာယုံထားမဲ့တကဘာလုံးစာဟာတွေအများကြီးရှိတယ်အဲ့ဒီဟာတွေကိုလည်းငါတို့အာယုံထားပေးရအောင်မယ်ပေါ့နော်အဲ့တော့ဒီအာဖဂန်နစ္စတန်မှာလည်းဒီအကြမ်းဖက်မှုကပြန်ခေါင်းထောင်လာခဲ့မယ်ဆိုရင်တော့အမေရိကန်အတွက်စိုးရိမ်စရာဆိုတာပြန်ဖြစ်လာခဲ့မယ်ဆိုရင်တော့ငါတို့ကအမြန်ဆုံးနဲ့အထီးရောက်ဆုံးနဲ့အကြမ်းတမ်းဆုံးချက်ချင်းတုံ့ပြန်မှာဖြစ်တယ်ဒါပေမဲ့အခုတော့ငါတို့ငါဆက်သားတွေငါနောက်ထပ်အသေးမခံနိုင်တော့ဘူးတဲ့သူပြောတာဒါပေမဲ့လိုအပ်လာမယ်ဆိုရင်တော့ if needed ပေါ့နော်အဲ့လိုအပ်လာမယ်ဆိုရင်တော့ quickly အမြန်ဆုံးကိုလုံးဝဆုံးဖြတ်ချက်ပြတ်သားနဲ့ငါကစစ်တပ်တွေကိုပြန်ပို့မှာဖြစ်တယ်ဆိုတော့ तू ကဘာပြောရလဲဆိုတော့ဒီစစ်သားတွေကိုပြန်ဖယ်မယ်ဆိုတော့ဒီ bond ကိုဒီလိုပေါ့နော်တယောက်နဲ့တယောက်ဒီညှိနှိုင်းမှုကိုဘယ်သူကအရင်လုပ်ခဲ့ပြီးသားလဲဆိုတော့ Trump အစိုးရကလုပ်ခဲ့ပြီးသားပေါ့ Trump အစိုးရကပြောခဲ့ပြီးမှဒါပေမဲ့ तू ကမလုပ်သွားဘူး तू ကဘာပြောခဲ့လဲဆိုတော့ American စစ်တပ်တွေကိုမေလ1ရက်နေ့အထိမေလ1ရက်ဒီ2021မေလ1ရက်နေ့မှာအပီးဆုတ်ခွာပေးမယ်ဒီကြားထဲမှာအပြစ်ခတ်ရက်စဲထားပါဘာမှတိုက်ပွဲတွေမလုပ်ပါနဲ့ဘာလို့လဲဆိုတော့အာဖဂန်မှာကတာလီဘန်တွေကဥယျာဉ်ဦးသလိုဝင်စော်တာလေသိရမလားသူတို့လည်းပျောက်ကြားတွေလုပ်ပြီးစော်တာဆိုတော့အဲ့တော့မလုံနဲ့ဆိုပြီးတော့ Trump ကသူ့ရဲ့လက်အောက်မှာဟိုဟာတွေမသေးဘူးပါညာဖြစ်အောင် तू ကအဲ့ဒီ policy လေးနဲ့ तू ကတာလေးနေသွားတာပေါ့နော်နေသွားပြီးတော့ तू နိုင်ရင်လည်း तू ဆက်ကြည့်ပြီးလှုပ်ရှားမယ်ဆိုတော့အခုမနိုင်တော့ဒီနောက်ထပ်သမရအသေးရဲ့လက်ထဲကိုရောက်လာတာပေါ့ဆိုတော့ तू ကဘာပြောလဲဆိုတော့အဲ့တော့တဲ့မေလတည်းအမျက်စွာဖျားကြီးကော်ဖီကအေးသွားပြီတော့မေလ1ရက်နေ့ကနေစပြီးတော့ငါတို့နိုင်ငံငါတို့စစ်သားတွေရဲ့လုံခြုံရေးဟာတရက်နေ့ရဲ့နောက်ပိုင်းမှာငါတို့အဲ့လိုမျိုးစုံမခွာဘူးဆိုလို့ရှိရင်ငါတို့စစ်သားတွေကတိုက်ပွဲဆက်ဖြစ်ရမယ်အဲ့ဒီအချိန်မှာငါမှရွေးချယ်စရာ2ခုရှိတယ်ငါသမရဖြစ်လာတဲ့အချိန်မှာငါလက်ထဲကိုအာဏာရောက်လာတဲ့အချိန်မှာငါမှရွေးချယ်စရာ2နည်းရှိတယ်2ခုမှာဘာလဲဆိုတော့တစ်ခုကဒီ Trump ပြောခဲ့သလိုပဲတပ်ပြန်ဆုတ်လိုက်တော့မလားဒါမှမဟုတ်ရင်နောက်ထပ် deployment တွေထပ်ပို့မလားနောက်ထပ်တက်ခွဲတွေထပ်ပို့ပြီးတော့စစ်ကိုဆက်တိုက်ကြမလားပေါ့နော်ဆက်တိုက်ကြမလားလို့စဉ်းစားတဲ့အချိန်မှာတဲ့ तू ကနောက်ပြီးတော့ငါတို့ကသူများနိုင်ငံကြီးမှာတက်လုံးထိုင်နေလို့တော့မရဘူး forever ထိုင်နေလို့မရဘူးအဲ့ဒီတော့ကြောင့်ငါတို့ကတစ်ချိန်မှာတော့အနောက်ပြန်ဆုတ်ရမှာပဲပေါ့နော်ပြန်တက်ကိုစွန့်ခွာပေးခဲ့ရမှာပဲသူတို့ထားခဲ့ရမှာပဲအဲ့ဒီအချိန်မှာဘယ်အချိန်မှာထားခဲ့ရမလဲဘယ်အချိန်မှာသူတို့ခြံပြီးတော့ကဲကိုဟာကိုဆက်ပြီးတော့လှုပ်ရှားတော့လို့ပြောပြီးထားခဲ့ရမလဲဆိုတာစဉ်းစားလိုက်တဲ့အချိန်မှာအချိန်ကောင်းကိုရှာတဲ့အချိန်မှာအချိန်ကောင်းဆိုတာလုံးဝမရှိဘူးတဲ့အချိန်ကောင်းငါတို့တိလိုက်တာတော်တော်ခက်ခဲနဲ့ဒီနှစ်ပေါင်း20အတွင်းမှာတိလိုက်ရတာကအာဖဂန်ကိုဟုတ်ပြီမင်းတို့ကိုကိစ္စကိုရှင်းတော့ဆိုပြီးတော့ထားခဲ့ရမယ်ဆိုရင်ရွေးဖို့ရအချိန်ကောင်းဆိုတာဘယ်တော့မှမရှိဘူးတဲ့အဲ့တော့အချိန်ကောင်းမရှိဘူးဆိုတဲ့အတူတူအခုပြောထားလက်စနဲ့ तू ကအခုပဲဟုတ်ပြီဒါဆိုလို့ရှိရင်ဒီတိုင်းပဲဆက်ထားခဲ့ဖို့ तू ကဆုံးဖြတ်လိုက်တယ်ပေါ့နော်ဆုံးဖြတ်လိုက်ပြီး तू ကကြော်ညာတယ်လေသူနဲ့စကားပြောတဲ့အချိန်မှာသူ့ရဲ့ speech ကနေပြီးတော့အာဖဂန်စစ်ပွဲကိုအဆုံးသတ်မယ်မတ်မိသေးလားမသိဘူးကျွန်တော်တော်တော်စိတ်ဆင်းရဲသွားအဲ့တုန်းကဘာကြောင့်လဲဆိုတော့ February မှာကျွန်တော်တို့နိုင်ငံအာဏာသိမ်းတယ်ကွာအဲ့အချိန်မှာ Biden ကြီးက Biden တော့မဟုတ်ပေါ့နော်ဒါပေမဲ့ तू ကနေစပြီးမှစိုင်းထိုးပြီးထုတ်ရတာပေါ့ကာကွယ်ရေးဝန်ကြီးဌာနကဘာပြောလဲဆိုတော့ America ရဲ့ကာကွယ်ရေး policy ကဘယ်လိုလုပ်လိုက်လဲဆိုတော့အခြားနိုင်ငံတွေကိုစစ်ဖက်ရေးရာအရာဝင်ရောက်စွတ်ဖက်ခြင်းမပြုဘူးလို့သူတို့ policy ပြောင်းလိုက်တယ်တဲ့။ဘာကြောင့်လဲဆိုတော့မလိုအပ်ပဲသူတို့စစ်သားတွေရဲ့ထိခိုက်မှုရဲ့ငွေကုန်ကြေးကြတွေရဲ့သူတို့မခံချင်တော့ဘူးတဲ့။အဲဒီအတွက်ကြောင့်သူများနိုင်ငံခြားရေးဝါဒနဲ့ပတ်သက်လာလို့ရှိရင်သူတို့
ငွေလဲကူမယ် speak out တယ်လုပ်မယ်တတ်နိုင်တာပုံစံပေါင်းစုံနဲ့ support လုပ်မယ်ဒါပေမဲ့သူတို့ရဲ့စစ်သားတွေကိုမလွတ်တော့ဘူးစစ်ရေးအရာဝင်မပါတော့ဘူးသူတို့ရဲ့ policy ကိုအဲ့လိုတတ်မှတ်လိုက်တယ်ဆိုပြီးအဲ့ဒီဟာကြီးကိုကြော်ညာချက်ကြီးကိုသူကထုတ်တယ်ကွာအဲ့ဒါ March လလောက်ကနေတွေ့တယ်ကျွန်တော်တော်တော်စိတ်ဆိုးရဲဆိုအဲ့လိုစိတ်ကတော်တော်ဟိုဟာဖြစ်သွားတာပေါ့နော် disturb ဖြစ်သွားတာပေါ့ဘာကြောင့်လဲဆိုဟဲ့ဒီအချိန်ကြီးမှာကိုရီးယားလိုမျောလင်းတဲ့အချိန်မှာပေါ့နော်သူတို့ကအဲ့လိုမျိုးပြောချလိုက်တယ်ပေါ့ဆိုတော့ဒါပေမဲ့ तू ကအဲ့လိုအကြမ်းဖက်မှုပါညာဆိုရင်တော့ तू ကတီးမခံဝင်ပါမယ်ပေါ့နော်အဲ့လိုမျိုးလှုပ်ထားရှိတယ်ဆိုတော့ तू ကပြောတာငါဒီလိုမျိုးအဲ့တော့ तू ကအဲ့ဒီအချိန်မှာပဲပြောလိုက်တာအာဖဂန်မှာရှိတဲ့စစ်သားတွေကိုလည်းပြန်ခေါ်မယ်စက်တင်ဘာမှာအပြီးပြန်ခေါ်မယ်တတုတ်စီခေါ်နေတဲ့နေရာမှာစက်တင်ဘာမှာအပြီးပြန်ခေါ်မယ်ဆိုပြီးတော့သူတို့ကဟိုအလုပ်လိုက်တာပေါ့နော် तू ကတခါရဲကြော်ညာလိုက်တာအဲ့ကလေးကကွာစဉ်းစားကြည့်အဲ့ဒီအချိန်ကနေ3လပိုင်းလောက်ကနေဒီနေ့8လပိုင်းကိုရောက်လာပြီ9လလောက်အချိန်ရတယ်အာဖဂန်နစ္စတန်စစ်တပ်ကိုပြောတာပေါ့နော်နောက်ပြီးအာဖဂန်နစ္စတန်စစ်တပ်ဆိုတဲ့နေရာမှာလဲအမေရိကန်ကလက်ထပ်ပြီးတော့မှလေ့ကျင့်ပေးထားတာနှစ်ပေါင်း20လုံးလက်ထပ်ပြီးလေ့ကျင့်ပေးထားတဲ့စစ်သားတွေကိုအမေရိကန်နိုင်ငံကနေပြီးတော့လစာထုတ်ပေးတယ်အာဖဂန်နစ္စတန်စစ်သားတွေကအမေရိကလစာပေးတာသူကတပ်မတော်ကြီးတစ်ခုဖွဲ့စည်းပေးလိုက်တာပေါ့နော်ပြောရမယ်ဆိုရင်တပ်မတော်ဖွဲ့စည်းပေးလိုက်တာတာလီဘန်ဆိုတာအမှန်ဒီအာဖဂန်ရဲ့တပ်မတော်ပဲအရင်တော့တာလီဘန်ဆိုတာចောင်းသားတာလီဘန်ဆိုတာသူတို့ရဲ့ Arabic စာမှာတာလီဘန်ဆိုတာကចောင်းသားလို့အဓိပ္ပာယ်ရတယ်ចောင်းသားလို့အဓိပ္ပာယ်ရចောင်းသားတွေကနေစပြီးတော့တီထောင်တဲ့အဖွဲ့အစည်းပေါ့နော်အဲ့လိုမျိုးပဲကောင်းတာတွေလုပ်ဖို့ပဲတီထောင်ခဲ့တာတီထောင်ရင်းနဲ့နောက်ပိုင်းမှာဘာသာရေးတွေຫນွယ်လာပြီးတော့မှအဲ့လိုဘာသာရေးအစွန်းရောက်အဖွဲ့အစည်းဖြစ်သွားတာပေါ့နော်အဲ့လိုဖြစ်သွားတာဆိုတော့အဲ့တော့သူတို့နိုင်ငံမှာအမေရိကသွားပြီးတော့ဘာလုပ်ပေးလဲဆိုတော့အဲ့လိုဂုံတိတ်ခါရှိတဲ့တပ်မတော်ကြီးတစ်ခုကိုတီထောင်ပေးတယ်စစ်တင်နန်းပေးတယ်ရဲတွေကဒတ်တွေဖွဲ့ပေးတယ်နောက်ပြီးတော့လက်နက်တွေကိုအဆင့်မြင့်ဆုံးလက်နက်တွေပေါ့နော်နေတိုးအဖွဲ့တွေမှာသုံးတဲ့လက်နက်တွေလုံးဝတပ်ဆင်ပေးထားတယ်ဆိုတော့အာဖဂန်နစ္စတန်မှာအာဖဂန်တပ်မတော်ကြီးကစစ်သားဦးရေ3သိန်းရှိတယ်စစ်သားဦးရေ3သိန်းတောင်ရှိတယ်အာဖဂန်မှာလေတပ်လည်းရှိတယ်အဲ့လေတပ်ကြီးကဒီနေ့ဘိုင်ဒန်ပြောသွားတဲ့ဟာမှာဆိုလေတပ်ကနေတိုးနိုင်ငံတွေရဲ့တပ်လိုမျိုးကိုအစစ်မြင့်တဲ့လေတပ်ကြီးကိုငါတို့ဖန်တီးထားပေးပြီးသား Air Force ရှိတယ်ပေါ့နော်ဆိုတော့ဒီလောက်တည်းအများကြီးလောက်ခဲ့ပေးပြီးပြီတဲ့သူတို့စီကိုပေါ့နော်ဆိုတော့ဒီလောက်လောက်ထားပေးပြီးပါဦးအဲ့တော့ဒီစက်တင်ဘာမှာအကုန်လုံးသိမ်းမယ်လို့သူပြောတဲ့အချိန်မှာသူကြိုပြီးပြောလိုက်တယ်ဒါပေမဲ့ဒီအာဖဂန်ရဲ့သမ္မတပေါ့နော်ဂါနီအာဖဂန်သမ္မတကြီးဂါနီရဲ့နောက်တစ်ယောက်ရှိသေးတယ်လေသူတို့ရဲ့ chairman Abdullah ရဲ့အဲ့နှစ်ယောက်ကအမေရိကကိုလာတယ် White House မှာသူတို့ဂျွန်လာတုန်းကလာတော့ကဘိုင်ဒန်နဲ့အစည်းအဝေးလုပ်တော့ဘိုင်ဒန်ကပြောတယ်နင်တို့တွေငါတို့ကတော့ပြန်လာတော့မှာနင်တို့ကိုယ့်နိုင်ငံမှာကိုတခုခုဆိုရင် ready နေကြတော့ပြန်ပြီးတော့ ready to fight back ပေါ့နော်ပြန်ပြီးတော့တိုက်ဖို့မင်းတို့ ready နေနောက်ပြီးတော့နင်တို့ဂျားထဲမှာဖြစ်နေတဲ့နိုင်ငံရေးသမားတွေဂျားထဲမှာရှိရဲ့အကျင့်ဖြတ်ချစားနေတဲ့ကိစ္စတွေကိုအမြန်ဆုံးဖြေရှင်းပြီးရင်နိုင်ငံရေးသမားအချင်းချင်းစကားပြောညီးကြတော့နင်တို့ဂျားထဲမှာရှိနေတယ်ဘာကြောင့်လဲဆိုတော့ဒီအချိန်ဟာနိုင်ငံရေးသမားအားလုံးနင်တို့အာဖဂန်နစ္စတန်မှာရှိတဲ့နိုင်ငံရေးသမားအားလုံးပူးပေါင်းပြီးတော့နင်တို့ကိုအန်တရယ်ပေးလာမဲ့ဘုံရန်သူတာလီဘန်တွေကိုတိုက်ထုတ်ဖို့လိုပြီးအဲ့အတွက်ကိုနင်တို့ready နေကြတော့ဆိုတဲ့စကားကို तू ကဂျွန်လအမေရိကကိုလာတဲ့အစည်းအဝေးမှာလည်းပြောခဲ့တယ်ပေါ့နောက်ပြီးဇူလိုင်လမှာလည်းဖုန်းဆက်ပြီးတော့ပြောသေးတယ်တဲ့အဲ့ဒီအချိန်မှာအဲ့ဒီသမ္မတဂါနီကအေးပေါ့ငါတို့တွေအစင်သင့်ပါပဲပေါ့နော်ငါတို့တွေအဲ့လိုမျိုးပြန်ပြီး fight back လုပ်မယ်ဆိုပြီးသူတို့ပြောတယ်ပေါ့ခန်းတကားလေးခဏပိတ်လိုက်မယ်ဟိုမှာအမေကရုပ်ရှင်ကြည့်ချင်နေကျွန်တော်အတန်နဲ့ခဏလေးဆိုတော့သူတို့ကိုပေါ့နော်တေးသေးချာချာလေးလည်းပြောထားတယ်ပေါ့သူတို့အဲ့လိုမျိုးတေးချာသတိလည်းပေးထားတဲ့အချိန်မှာ तू ကပြောတော့အေးပေါ့ငါတို့ကဟိုဟာလုံးမှာပေါ့ပြန်တိုက်မှာပါပေါ့အာဖဂန်စစ်သားတွေကပြန်တိုက်မှာဆိုပြီးတော့အဲ့လိုမျိုးပြောခဲ့တာပေါ့ဆိုတော့ငါတို့က
ဒီဆုံးဖြတ်ချက်ကိုချလိုက်တဲ့အတွက်ကြောင့်ဒီဆုံးဖြတ်ချက်နဲ့ပတ်သက်တဲ့နောက်ပိုင်းဘာတွေဖြစ်လာနိုင်မလဲသူ့ရဲ့ consequences တွေရဲ့ဖြစ်လာနိုင်ချေရှိတဲ့ဟာတွေငါတို့ risk တွေတွက်ထားပြီးသားဒီလိုမျိုးတာလီဘန်တွေဝင်လာနိုင်နေဆိုတာကိုငါတို့ကျင်းသေးပေါက်သိတယ်ဒါပေမဲ့ငါတို့ထင်တာကလပေါင်းများစွာပေါ့အနည်းဆုံး4 5 6လ9လအဲ့လိုမျိုးလများစွာကြာမယ်အဲ့လောက်အချိန်မှာတာလီဘန်တွေဟာကဘူးလက်ထိရောက်လာနိုင်တယ်သူတို့အဲ့မှာစစ်ဖြစ်နိုင်တယ်လို့ငါတို့ကတွက်ထားခဲ့တာပေါ့အဲ့ဒါကြီးကိုဒီလိုတပတ်10ရက်အတွင်းဝုန်းကြီးနဲ့ရောက်ချလာပြီးတော့နိုင်ငံရေးသမားတွေက political leaders တွေက they just gave up and fled ထွက်ပြေးသွားသူတို့တွေဥပမာကွာဟိုတမရာကြီးကာနီဆိုလို့ရှိရင်ဥဘတ်စကစ္စတန်ကိုမောင်းပြေးရနော်နောက်ထပ်သူတို့ရဲ့ဝင်ကြီးတွေကအိန္ဒိယကိုပြေးသွားကြတယ်အဲ့ဒီအိန္ဒိယနိုင်ငံရဲ့လွတ်လပ်ရေးနေ့လေသူတို့ဟိုမှာတိန်းတာအဲ့တော့သူတို့ရဲ့ political သမားတွေကအကုန်ထွက်ပြေးကုန်ကြတယ်ကွာဥပမာမြန်မာပြည်မှာဆိုကြည့်မြန်မာပြည်မှာစစ်အာဏာကြီးတိန်းပလိုက်တယ်ဒါပေမဲ့သူတို့အခုပြောနေရဆွဲနေရပြည်ပြေးဆိုတဲ့ NUG တွေကပြေးလို့လားစကလေးကတိန်းကလေးကအဖမ်းနေခံပြီးမှဟိုဘာခေါ်လဲနေပြည်တော်ကနေတော့မှမဖယ်ပေးနိုင်ဘူးဆိုပြီးဆက်ပေတေးပြီးနေပြီးနောက်ဆုံးစစ်ကားတွေနဲ့ကားကြီးတွေနဲ့တနက်တွေနဲ့ထိုးပြီးမောင်းချမှဆင်းလာပေးကြတာလေဆင်းပြီးတော့လဲအဲ့လိုမျိုးကြီးထွက်ပြေးကြရမှာမဟုတ်တာကိုအိမ်မှာနေနေတာကိုခွေးလိုဝက်လိုခွေးသတောင်းစားစစ်ကောင်စီကအရှက်မရှိသူဟာသူနေနေတဲ့ NLD အမတ်တွေရောပြိုင်ပွဲမှာနိုင်ထားတဲ့လွတ်တော်အမတ်တွေရောအားလုံးကိုဖမ်းထောင်ချတပ်ဖြတ်နှိပ်စက်အဲ့လိုတွေလုပ်အဲ့လိုလုံးမှတော့ပြေးရပြီပေါ့ကိုယ့်စီမှာဘာလက်နဲ့ဘာညာရှိတာမှမဟုတ်တာเนาะဆိုတော့သူတို့ရဲ့ hey အော်ရပြီပြန်ရပါပြီ sorry line ပြုတ်ကျသွားတယ် sorry ပါအဲ့တော့ခုနကပြောလို့သူတို့ရဲ့နိုင်ငံရေးခေါင်းဆောင်နေရပါတော့เนาะထွက်ပြေးသွားကြတယ်တဲ့ငါနင်တို့ကိုပွင့်လင်းပဲပြောမယ်ပေါ့တမရာရတယောက်အနေနဲ့ငါဟာအမေရိကန်ပြည်သူတွေအပေါ်မှာအမြဲတမ်းရိုးသားမယ်အကုန်လုံးအမှန်တိုင်းချပြမယ်ဆိုပြီးငါနင်တို့ကိုဂတိတီထားခဲ့တယ်ပေါ့နော်အခုတဲ့ငါပြောပြမယ်တဲ့အမှန်တရားအတိုင်းပဲငါပြောပြမယ်တဲ့ဒီလိုမျိုးဖြစ်လာမယ်ဆိုတော့ငါတို့ကတွက်ထားခဲ့ပေမဲ့ဒီလောက်မြန်မယ်လို့မထင်ခဲ့မိငါတို့ထင်ထားရတဲ့အများကြီးမြန်ဆန်ကြီးကိုဓာကြီးကပြိုကျပျက်စီးသွားတာပေါ့ဘာကြောင့်ပျက်စီးသွားရလဲဆိုတော့တဲ့သူတို့ရဲ့ political leader တွေဟာတဲ့ပြဿနာကိုရင်မဆိုင်မဲနဲ့ကိုယ့်ရဲ့ပြည်သူတွေကိုထားပြီးမှထွက်ပြေးသွားကြတယ်တစ်ချက်မှတောင်ပြန်ပြီးတော့စစ်ပွဲတစ်ခုမှကြီးစံတစ်ချက်မှမဖောက်လိုက်ပဲနဲ့ကိုယ့်ရဲ့မြို့တော်ကြီးကိုတက်သိမ်းသွားတယ်တက်သိမ်းလိုက်တဲ့မြို့တော်ကြီးတက်သိမ်းတာကိုလက်ခံလိုက်တယ်ပေါ့နော်ဘလောက်အထိတောင်မှဟိုစိုးရွားလိုက်တယ်လဲပေါ့ဒီလိုမျိုးကိုယ့်နိုင်ငံကိုယ့်ရဲ့ဒီမိုကရေစီအတွက်ကိုဟာကိုတိုက်ဖို့လုံးဝစိတ်မဝင်စားတဲ့လူတွေအတွက်ငါတို့အမေရိကန်စစ်သားတွေကဘယ်အချိန်အထိသေပေးနေရအောင်မလဲတဲ့ဘလောက်အထိငါတို့နောက်ထပ်ငါရဲ့စစ်သားတွေကိုတွားနောက်တုတ်တွားနောက်တုတ်တွားဆိုပြီးတော့သေတွင်းထဲကိုငါပို့ပေးနေရမှာလေတဲ့အမေရိကကအာဖဂန်နစ္စတန်အတွက်ပတ်စံဘယ်လောက်သုံးခဲ့လဲဆိုတော့အဲ့စစ်တပ်တွေထောင်တာရဲ့နောက်သူတို့စစ်သားတွေကိုပို့ကုန်ကြစရိတ်တွေရဲ့1.3 trillion dollar တဲ့သိလား trillion dollar ဆိုတာဘယ်လောက်လဲသိလား1 trillion dollar ဆိုတာတန်ပေါင်းအေးကွာသမီးရဲ့ဟိုဟာဖြစ်နေရတဲ့တူတဲ့ line မကောင်းတာလားမသိဘူးအော်စရာကြီးကွာဘလို့ဖြစ်ပြီးတော့ငါရဲ့ line နေကြနော်ဆိုတော့ငါတို့ကတဲ့1.3 trillion dollar ကိုသုံးထားပေးတာတဲ့ trillion dollar ဆိုတာလေဘယ်လောက်လဲသိလားဒေါ်လာတန်ပေါင်း1သန်းအဲ့ဒါကို trillion dollar လို့ခေါ်တာနော်အခေါ်ဝေါ်တွေသိကြရမလား million ဆိုတာတန်10သိန်းကိုခေါ်တာ billion ဆိုတာတန်ပေါင်း1000ကိုခေါ်တာ trillion ဆိုတာတန်ပေါင်း1000 billion ကိုခေါ်တာပေါ့အဲ့တော့အလွယ်ပြောရရင်တန်ပေါင်း1သန်းတန်ပေါင်း1သန်းဆိုတော့သူတို့ကဘလောက်တောင်သုံးထားပေးလဲဆိုတော့1.3 trillion သုံးထားတယ်ဆိုတော့တန်ပေါင်း1သန်းနဲ့30တန်ပေါင်း73သိန်း American dollar တန်ပေါင်း73သိန်းအခုအနည်းဆက်ဆုံးပြောရလို့ရှိရင်အခုပဲလွန်ခဲ့တဲ့တစ်ပတ်ကပဲ American dollar 43သန်းဘာဖြစ်တာလဲမသိဘူးဟာ line ကမကောင်းဖြစ်နေတော့တောင်းပန်ပါတယ် line ကပြုတ်ကျသွားနေတယ်
နေရာကြောင့်များလားလို့တခြားနေရာသွားကြည့်တာမဟုတ် line ကိုမကောင်းတယ်လီဖုန်း line ပါဖြစ်လဲမသိဘူးအိမ်က wifi လဲတိတ်မကောင်းဖြစ်နေလို့ဒီနေ့မိုးတွေအုံနေလေဆိုတော့ तू က American trillion 1.3 trillion ထားတာပေါ့နော်အကုန်ခံထားပေးတာနောက်ပြီးတော့လက်နက်တွေဆိုလို့ရှိရင်လဲနောက်ဆုံးပေါ်လက်နက်တွေအကုန်လုံးနဲ့လိုရာမှန်သမျှ तू ထည့်ထားပေးပြီးသားတဲ့နောက်ပြီးတော့လေတက်ကြီးတစ်ခုလုံးလည်းရှိထားပြီးသားကွာဒါကြီးကိုဘာမှမလုပ်လိုက်ဘူးဆိုတော့တော်တော်ကြီးကျွန်တော်လေမနေ့ကပဲယောက်ျားနဲ့ဗာပြောတာလဲဆိုတော့ဟဲလို့အဲ့လိုမျိုးလို့သူတို့အာဖဂန်နစ္စတန်မှာနှစ်ပေါင်း20သွားလုပ်ပေးသလိုလို့မြန်မာပြည်ကို2လလောက်လာလုပ်ပေးရင်သိကောင်းပါပဲကွာလို့စစ်တပ်ကလေးပို့ပြီးမှလို့စစ်တပ်လေးပို့ပြီးတော့မှပေါ့နော်ဟိုဥစားလေးလုပ်ပေးရင်ကောင်းပါလို့လာပြီးတော့ဗာခေါ်လဲစစ်တင်တန်းလေးပေးရင်သိကောင်းပါပဲလို့အခုတော့ तू လဲတော်တော်စိတ်ပြတ်သွားတယ်ပေါ့နော်လူတွေကသူ့ကို criticize လုပ်မယ်ဆိုလဲလုပ်ပါတယ်ပေါ့တိတ်ဂယုမဆိုင်တော့ဘူးပေါ့နော်ဒီလိုမျိုးကိုယ့်နိုင်ငံကိုကိုယ့်ဟာနဲ့ကိုမကာကွယ်ခြင်းတဲ့လူတွေအတွက်အမေရိကကစုတ်ခွာလာတာရုတ်တရက်အရန်ကြီးပေါ့နော်ရုတ်တရက်ဘုံကနေစုတ်ခွာတာလွန်နေဆိုပြီးတော့လူတွေကဝေဖန်ကြတယ်အမေရိကန်တွေကိုယ်တိုင်လည်းဝေဖန်တယ်ဒီလောက်စစ်သားတွေတေးခဲ့တာအလကားဖြစ်သွားပြီပေါ့ဆိုတော့အကယ်၍အခုတောင်သူတို့ကအဲ့လိုပြန်မတိုက်နိုင်ဘူးဆိုငါတို့ကနှစ်ပေါင်း20နေခဲ့ပြီနောက်တစ်နှစ်သွားနေလို့လဲဘာထူးလာမှာလဲနောက်ထပ်9နှစ်ထပ်နေပြီးရင်လဲဘာထူးလာမှာနောက်ထပ်နှစ်ပေါင်း20ထပ်နေပြီးရင်လဲဘာထူးလာမှာလဲပေါ့သူပြောတာသိရမလားဆိုတော့ဒါကကိုစိတ်ရှိမှကိုရတာဒါကြောင့်မလို့ကျွန်တော်တို့တွေလေတအားမှန်တယ် PDF တွေဘာတွေအမြန်ဆုံးပထမတော့ R2B လာပါ UN ကဲပါအောင်ဆိုပြီးတော့ဒါကတော့ရင်းနေတဲ့လူကတော့ကောက်ရိုးတမြင်လဲကိုအတွက်ဟိုအားကိုရပဲလေနော်ကျွန်တော်တို့အားကိုတွေအဲ့လိုမျိုးရှာခဲ့တယ်ဒါပေမဲ့နောက်ဆုံးကိုဟာနဲ့ကိုအားကိုလိုက်တယ်ကျွန်တော်တို့အယမ်းမြန်သွားတယ်နော်ကိုဟာကိုကျွန်တော်တို့အားကိုတာဒီတော်လန်ရင်စပြီးတော့4လလောက်မှစလိုက်တာနော်အဲ့တော့ကျွန်တော်ကပို့ပြီးတော့ပြောချင်တာကျွန်တော်တို့ရဲ့သွားနေတာတွေရဲ့ကျွန်တော်တို့ပြည်သူတွေရဲ့ရှောက်နေတဲ့လမ်းတွေရဲ့ဟာအရန်ကိုမှန်ကန်တယ်အဲ့တော့ကျွန်တော်တို့ဆက်ပြီးမစုံမနစ်ဆက်လျှောက်ကြမယ်ဒီဝမ်းသာစရာတစ်ခုကဘာလဲဆိုတော့ဒီ September Credential Meeting ကြရင် NUG ကိုဘယ် legitimate အစိုးရအဖြစ်လက်ခံဖို့ကိုနာမည်ကြီးနိုင်ငံရေးသမားကြီးတွေကစိုင်းထိုးပြီးတောင်းဆိုနေကြတယ်ဆိုတော့ September meeting ကြရင် NUG ကကျွန်တော်တို့ legitimate government ဖြစ်ဖို့အများကြီး chances အားတာနေပြီအဲ့ဒီ NUG ပေါ့နော်ဒီ September အစည်းအဝေးကြရင်ဘာတွေဖြစ်ကြမလဲဆိုတဲ့ဥစ္စာကိုဘာတွေဖြစ်ကြမလဲဆိုတဲ့ဟာကိုရှင်းရှင်းလေးပြောရမယ်ဆိုရင် legitimate government တခုပေးတဲ့အနေနဲ့ဒီ UN ထိုင်ခုံမှာပေါ့နော် UN မှာအားလုံးထိုင်နေတဲ့ထိုင်ခုံမှာကိုယ်စားလှယ်တွေထိုင်တယ်မလားနိုင်ငံကိုယ်စားလှယ်တွေမှာမြန်မာပြည်ကိုယ်စားလှယ်ဘယ်သူ့ကိုပေးထိုင်မလဲအဲ့ဒါပဲသူကအခုအဲ့ဒီအစည်းအဝေးမှာ NUG ကိုဦးကျော်မိုးထွန်းကိုပေးထိုင်လိုက်လို့ဥပမာနိုင်ငံတိုင်းအတွက်NUG ကတရားဝင်အစိုးရဖြစ်သွားတာလားဆိုရင်တော့မဟုတ်ဘူးဒါပေမဲ့ UN ကတော့ကဘာကြီးတစ်ခုလုံးနဲ့သက်ဆိုင်တဲ့အဖွဲ့အစည်းဆိုတော့အင်အားကြီးတဲ့အဖွဲ့အစည်းတစ်ခုကလက်ခံလိုက်တယ်ဆိုရင်ခရီးကတော်တော်ပေါက်သွားပြီတော်တော်တာပေါက်သွားပြီပေါ့နော်အဲ့တော့ဖြစ်နိုင်ချေတအားများတာက NUG ကိုထောက်ခံဖို့ NUG ကိုဦးကျော်မိုးထွန်းကိုလက်ခံလိုက်ဖို့ဖြစ်နိုင်ချေတအားများတယ်။နောက်တစ်ခုသူနဲ့ဒန်းတူရီတူဖြစ်နိုင်တာက NUG ကိုလည်းလက်မခံဘူး။ဟိုဟာကိုလည်းစစ်ကောင်စီကိုလည်းလက်မခံဘူး။နှစ်ယောက်စလုံးကိုလက်မခံဘူးဖြစ်နိုင်တယ်။အဲ့လိုနှစ်ယောက်စလုံးကိုလက်မခံဘူးဆိုရင်ဘာဖြစ်လာမလဲဆိုတော့အဲ့ဒီထိုင်ခုံတွေမှာမြန်မာပြည်ပျောက်သွားလိမ့်မယ်။သူတို့ထိုင်နေတဲ့ဒီ representative တွေပေါ့နော်။ကိုယ်စားလှယ်ပေါ့နိုင်ငံကိုယ်စားလှယ်တွေမှာမြန်မာပြည်မပါတော့ဘူးဖြစ်သွားမယ်။နောက်တစ်ခုကစစ်ကောင်စီကိုလက်ခံမလားစစ်ကောင်စီကိုလက်ခံဖို့ကတော့ 0% ပဲရှိရလို့ကျွန်တော်ထင်တယ်0လို့တော့ကျွန်တော်မပြောချင်ဘူး probability မှာ0မရှိဘူးဆိုတော့ 1% လောက်ထားပေးလိုက်မယ်စစ်ကောင်စီဘလို့မှမျောလင့်ချက်မရှိဘူးဖြစ်နိုင်တာက NUG ကိုလက်ခံဒါမှမဟုတ်ရင်နှစ်ယောက်စလုံးကိုလက်မခံဘူးဒါပဲဖြစ်နိုင်တယ်အဲ့ဒီမှာ NUG ကိုလက်ခံဖို့ကိုနိုင်ငံကြီးတွေရဲ့သမ္မတဟောင်းနေတကယ်ဒီနိုင်ငံရေးအကြော်မော်တွေကအားလုံးလက်မှတ်ထိုးပြီးတော့တောင်းဆိုနေကြပြီဆိုတော့ကျွန်တော်တို့အများကြီးမျှော်လင့်ချက်ရှိတယ် UN ထိုင်ခုံမှာကျွန်တော်တို့ဒီ
တီတီကြကြ NUG ရဲ့ကိုယ်စားလှယ်ကိုဒါလက်ခံမယ်လို့သိသွားလို့ရှိရင်တော့ပြီးပြီနောက်တစ်ခုယူကြီးအခုပဲရေးလိုက်သလိုတရုတ်နဲ့ရုရှားကအဲ့ဒီ credential နဲ့ပတ်သက်တဲ့ပထမဆုံးဖြတ်ချက်ကိုအဲ့ဒီနိုင်ငံ9နိုင်ငံပါတဲ့လူ9ယောက်ကဗီဒီယိုအာနာမပါဘဲနဲ့ဗီဒီယိုအာနာ3ခွင့်မရှိဘူးမချမဲနဲ့ဟိုအလုပ်ရမယ်အဖြေတစ်ခုထုတ်ရမယ်အဲ့ထွက်လာတဲ့အဖြေကိုဘယ်သူပဲထွက်လာပေါ့နော်ဥပမာစစ်ကောင်စီလို့ပဲအဖြေထွက်လာ NUG လို့ပဲထွက်လာအဲ့ဒါကိုဒီဘက်ကကြံတဲ့နိုင်ငံပေါင်း100ကျော်ကဘယ်သူကသဘောမတူဘူးလဲအကယ်၍သဘောမတူတဲ့လူတယောက်ကလေးရှိခဲ့ရင်တော့တနိုင်ငံကသဘောမတူဘူးဆိုရင်တော့မှအဲ့ဒီနိုင်ငံအားလုံးကတစ်ခါနောက်ထပ်မဲထပ်ခွဲကြမယ်မဲထပ်ခွဲတဲ့အချိန်မှာလည်းဗီဒီယိုအာနာ3ခွင့်မရှိဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တို့အတွက်မျှော်လင့်ချက်က69%ရှိတယ်ဆိုတော့ကျွန်တော်တို့အားတင်းထားမယ်နောက်ပြီးတော့ NUG အတွက် petition ထိုးနေတာတွေကိုဆက်ပြီးတော့ထိုးမယ်2သိန်းကျော် petition 2သိန်းကျော်တောင်းထားတာဒီနေ့မနေ့ကကျွန်တော်ကြည့်တော့3,600,000လောက်ရပြီဆိုတော့ခဏလေးအခုဆိုပြေအောင်ပြေပြီးနေလောက်ရောပေါ့နော်ဆိုတော့ကျွန်တော်တို့ဘက်ကအများကြီးအေးစစ်စစ် help လုပ်တော့အေးစစ်စစ်အားတာရှိရယ်ကျန်တာတွေကဘာမှစိတ်ပူစရာမရှိဘူးနောက်ပြီးတော့ဘိုင်ဒန်ကပြောသေးတယ်အခုပေါ့နော်သူတို့တော်အာဖဂန်နစ္စတန်မှာတနာစရာကောင်းတဲ့လူတွေကလေရင်ပေါ်အတင်းလိုက်တက်တာနော်လေရင်တကားကြီးပိတ်သွားပြီကိုလေရင်တွေရဲ့ဘိန်းလုံးတွေကိုဖက်ပြီးလိုက်ကြအတောင်ပန်နေပေါ်မှာလိုက်အိတ်ကောင်းကင်ပေါ်ရောက်တော့ပြုတ်ကြပြီဗောကောင်းကင်ပေါ်ကနေပြုတ်ကြပြီးတော့သေတာတိလားရန်ဝမ်းနေစရာကောင်းတာပဲတော်စိတ်ဆင်းရဲဖို့ကောင်းတယ်ဘိုင်ဒန်အခုဘာပြောလဲဆိုတော့ငါကားတဲ့တာလီဘန်တွေကိုဘာပြောထားလဲဆိုတော့ငါတို့အခုစစ်သား6,000ပို့ထားတယ်အဲ့စစ်သား6,000ကလူတွေကယ်ထုတ်ဖို့ဆိုအမေရိကန်နိုင်ငံသားတွေရဲ့အမေရိကန်နဲ့ပတ်သက်တဲ့အာဖဂန်တွေရဲ့အဲ့နိုင်ငံကိုစွန့်ခွာပြီးလာမယ်ဆိုတဲ့လူတွေကိုသူတို့ကယ်ထုတ်လာဖို့နောက်ပြီးတော့အမေရိကန်နဲ့ allies တွေရဲ့ပေါ့နော်အဲ့ဒီလူတွေကိုမဟာမိတ်တွေရဲ့ကိုကယ်ထုတ်ဖို့အဲ့ဒီအချိန်မှာတတိရှိရဲ့ငါနိုင်ငံကဝန်ထမ်းငါနိုင်ငံသားတယောက်ကိုထိရဲရင်ထိကြီးထိတာနဲ့လုံးဝဝုန်းကနေကိုငါနိုင်ငံတက်တယ်အကုန်ပို့ပြီးမှလာစစ်တိုက်မှာလို့ပြောထားတာတဲ့အဲ့တော့တကယ်လဲတယောက်ကိုထိခဲ့သူတို့အမေရိကကနေပြီးတော့ဒီတက်တွေပေါ့နော်အင်တိုက်အားတိုက်တက်တွေလွတ်ပြီးစော်မှာတဲ့သိလားအဲ့တော့ထိပါစေလို့ပဲဆူတောင်းပေးရမလားမသိဘူးเนาะသွားပြီးစော်ပလိုက်အောင်ဒါပေမဲ့ခုနကလိုပဲလေသူတို့စော်ပြီးပြန်လာရင်လဲဟိုကပြန်တက်လာမှာပဲလွတ်မြောက်ချင်စိတ်ဆိုတာကိုယ်တိုင်ကရှိမှရတာကိုယ်တိုင်ကတိုက်ယူမှရတာကိုကမတိုက်ဘဲနဲ့ဟိုစုကြီးထိုင်တောင်တကိုးရှင်ကိုပဲစောင့်ပြီးတော့လာကဲပါလာကဲလဲပါလို့လုံးလို့မရဘူးလေเนาะဆိုတော့ကျွန်တော်တို့အတွက်ပို့ပြီးတော့တက်လန့်နေပို့ပြီးတော့ပညာရတယ်ပို့ပြီးတော့သင်ခန်းစာရတယ်အကယ်၍စိတ်ဓာတ်သာမပြင်းဘူးဆိုလို့ရှိရင်ဒီဘက်မှာကြည့်ရင်တာလီဘန်တွေကစိတ်ဓာတ်ပြင်းတဲ့သဘောရောက်သွားပါစိတ်ရှည်ရှည်နဲ့ပျောက်ကြားလုပ်ပြီးတော့ American တပ်တွေလာပစ်လိုက်ရှို့လိုက်နောက်အခွင့်အရေးရတော့နှစ်ပေါင်း20မှာထွက်ချင်းရတဲ့အခွင့်အရေးကိုရအောင်ယူပြီးတော့တက်လာပြီးသိမ်းတာပဲတိုက်ပွဲတွေမှာရေရှည်တိုက်ပွဲတွေဖြစ်လာရင်ဘသူကစိတ်ဓာတ်ပြင်းထန်တဲ့လူကနိုင်တယ်ဒါဆိုကျွန်တော်တို့တိုက်ပွဲမှာဘသူစိတ်ဓာတ်ပြင်းထန်လဲအဲ့ဒါဘေးတင်မင်းရင်စံကုန်တယ်မြေကြီးကိုလက်နဲ့ရိုက်တာမှလွဲအောင်မယ်ကျွန်တော်တို့ဘက်မှာဘသူပြင်းထန်လဲဆိုတော့ကျွန်တော်တို့ပြည်သူတွေရဲ့ PDF ရဲ့ CDMR တွေရဲ့เนาะဒီတာဝန်ယူနေတဲ့ဒီကော်မတီရဲ့နောက်ပြီးတော့ဒီ NUG အစိုးရရဲ့ကျွန်တော်တို့ဘက်ပေါ့ပြောရမယ်ဆိုရင်ကျွန်တော်တို့ဘက်ကစိတ်ဓာတ်အင်အားကအပြက်အသက်ကိုကွာတယ်စိတ်အားထက်သန်တယ်ဒါဆိုတော့နိုင်ပွဲကကျွန်တော်တို့လက်ထဲမှာပဲရှိတယ်ဆိုတော့တိုက်ပွဲတစ်ခုမှာစိတ်ဓာတ်ပြင်းထန်တဲ့လူကနိုင်တာပဲဒါကြောင့်မို့လို့ဟိုကောင်နေပြောတဲ့ဗာလဲကျွန်တော်တို့ရဲ့လူတွေကိုတာနီဘန်လားသူတို့တွေခေါ်ကြတာလေဟိုဘက်ရက်ကွက်ကသူတို့ပြောဒီဘက်မှာလဲတာလီဘန်အောင်ပြီဆိုဒီဘက်မှာလဲတာနီဘန်အောင်တော့မယ်အတိတ်တပေါင်းနမိတ်တွေစောင်းပြီးတော့ကျန်တော့ဘာတွေများသတင်းထူးကြပါသေးလဲရှင်စစ်ပွဲတွေဖြစ်တဲ့စစ်သားတွေသေရနော်မနှဲမနှောပဲကျွန်တော်ဖတ်ရတာတော့မှမနိုင်တော့ဘူးဟိုမှာစစ်ပွဲဖြစ်ပြီးဒီမှာစစ်ပွဲဖြစ်